Mandalay Muga, those at the lunch, she said, Dilanza, Mapulitari, movie star, mobile and gazes garro. Fangueta Mapuli like Babino? Fangueliza Ligaro, Tosan Nellan, they are those and Alan, and they are those at Talanza Mapipare. ဒီတိုင်းလေးမှာဆိုရင်ဖုန်းပရိုဂျက်ဆောင်ကိုစိတ်ကြိုက်ရွေးချယ်ဝယ်ယူလို့ရပြီးတော့ဖုန်းအက်ဆက်ဆာရီမျိုးစုံကိုလည်းတနည်းအားဖြင့်တချင်းနားထောင်တဲ့အခါမှာဘောက်စ်နဲ့နားထောင်ခြင်းနဲ့တူပြီးအတွက်ဖုန်းဘောက်စ်မျိုးစုံလည်းရှိပါတယ်ဖုန်းမဲရောင်းလာလားဆာဗစ်မရှိဘူးလားဆိုပြီးတော့လည်းမတွေးလိုက်ကြနဲ့အောင်နော်မိုဘီစတာမှာဖုန်းဆာဗစ်စင်တာရှိပါတယ် ဖုန်းနဲ့ပတ်သက်ပြီးတော့အသေးဝယ်တာပဲဖြစ်ဖြစ်အက်ဆက်ဆာရီဝယ်ချင်တာပဲဖြစ်ဖြစ်ဆာဗစ်ပြချင်တာပဲဖြစ်ဖြစ်မိုဘီစတာကိုဒါလှမ်းလာခဲ့လိုက်ပါဒါလေးကတော့မိုဘီစတာကညီမလေးတွေကိုEBS Enterprise ဆော့ဝယ်အသုံးပြုချက်အောင်ထိန်းသိမ်းပေးနေရပဲဖြစ်ပါတယ်အိုင်ဒီစတာရဲ့EBS Enterprise ဆော့ဝယ်ကိုရွေးချယ်အသုံးပြုထားတဲ့မိုဘီစတာမိုဘိုင်းအန်ဂက်ဂျက်စ်ကိုကျေးဇူးအထူးတင်ရှိပါတယ်ရှင်